မင်္ဂလာပါရှင်ဒုအတံပတ်စင် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျမကတော့ဇာနေပါ theory သဘောအရမြန်မာနိုင်ငံရဲ့ကလေးသူငယ်အခွင့်အရေးဥပဒေတစ်ကထိန်းသိမ်းရလုံငယ်တွေအတွက်လုံခြုံမှုနဲ့အကာအကွယ်တွေပို့မိုပေးနိုင်မယ်လို့ရည်ရွယ်ထားပါတယ်ဒါပေမဲ့တကယ်လက်တွေ့မှာတော့ဥပဒေကအမြဲတမ်းထိရောက်မှုမရှိပါဘူးဒီတစ်ပတ်မှာတော့မိဖက်မီဒီယာဖြစ်တဲ့မုံရွာကီဇက်နဲ့ဒုအတံတို့ဟာလူကြီးချုပ်ခန်းမှာလူကြီးတွေနဲ့အတူနေထိုင်ပြီးသူတို့ရဲ့အစားအသောက်တွေအဆင်ပြေမှုမရှိတဲ့အပြင်အချုပ်သားကြီးတွေရဲ့ကိုထိလက်ရောက်နိုင်ကျင့်မှုကိုပါခံနေရတဲ့ထိမ့်သိမ့်ခံလူငယ်တွေအကြောင်းကိုမုံရမျိုးကနေသတင်းပေးပို့သွားမှာဖြစ်ပါတယ်။ဒီဆောင်မအပြည့်စုံကိုမုံရကေဆက်ကသတင်းထောက်ဤမုံကဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။သူမရဲ့ဆွဲကြောတက်ရွယ်တာခိုးမှုနဲ့ဖန်းစီခံရပြီးအမှုရင်ဆိုင်နေရကလေးကဒေါ်ရီမြင့်တယောက်မကြာခဏဆိုသလိုအချုပ်ခန်းကိုသွားပြီးတားဖြစ်သူကိုတွေ့လေရှိပါတယ်။သူမသွားရောက်တိုင်းလဲတားဖြစ်သူဟာအချုပ်ခန်းထဲမှာရိုက်ခံရတဲ့အကြောင်းအစားအစာတွေလည်းလူစားခံရတာတွေရှိကြောင်းပြန်ပြောပြပါတယ်။မကြာသေးခင်ကပဲအချုပ်သားကြီးတွေကသူ့ကိုကရုံးတုံးပေးတာမျက်ခုံးမွေးရိပ်ပစ်တာတွေလုပ်တယ်လို့လည်းပြောပြပါတယ်။မေမပြောပါတာအဲ့တန်းကြီးကိုမေပြောမရပြောမှနင်းကိုနေအမေမပြောပါနဲ့ဗျာတာရိုက်ခါမှကြောက်လို့ပါဆိုပါကြွမပြောဘူးငယ်ငယ်လေးပြောလို့ချင်းပြောမှမှားတယ်ပဲလေရိုက်မှာတော့ဘာမှမပြောဘူးပြောချင်ကြတယ်အခုလို့အချုပ်ခန်းထဲမှာအနိုင်ကျင့်ခံရတာဟာဒေါ်ရီမြင့်သားတဦးတည်းမဟုတ်ပါဘူးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရလက်ထက်မှာအခုနှစ်ဇူလိုင်လအတွင်းမှာပဲအခန်း30အထိပါဝင်တဲ့ကလေးတငယ်အခွင့်အရေးဥပဒေကိုပြည်ထောင်စုလွှတ်တော်ကအတည်ပြုခဲ့ပါတယ်။ဥပဒေအသစ်အရအပြစ်ပေးအရေးယူခံရတဲ့စနစ်ကနေကလေးတငယ်ဗဟိုပြုပြန်လည်ထူထောင်ရေးစနစ်ကိုတိတိတသားပြောင်းလဲခဲ့ပါတယ်။ဒါပေမဲ့မုံရွာမှာတော့ထိမ့်သိမ်းခံထားရတဲ့ကလေးတွေဟာသူတို့ရဲ့အခွင့်အရေးတွေအကာအကွယ်ပေးခံရမှုတွေကိုမရရှိဘူးလို့မိဘတွေကဆိုပါတယ်။မုံရွာမြို့ပေါ်ရဲစခန်းတစ်ခုမှာတော့အသက်18နှစ်မပြည့်သေးတဲ့ကလေးငယ်44ယောက်ဟာတရားရင်ဆိုင်နေစဉ်အတွင်းအချုပ်ထဲမှာနေရပြီးတော့အချုပ်သားကြီးတွေရဲ့အနိုင်ကျင့်မှုတွေကိုလည်းခံနေရပါတယ်။စခန်းတိုင်းဒေသကြီးဥပဒေဆိုင်ရာအထောက်အကူပေးရေးအဖွဲ့ဖွဲ့စည်းပြီးနှစ်နှစ်တာကာလအတွင်းမှာကလေးတငယ်အခွင့်အရေးနဲ့ဆိုင်တဲ့အမှုရှိမှုကူညီပေးဆောင်ရွက်နေရတယ်လို့အဲ့ဒီအဖွဲ့ရဲ့မှတ်တမ်းတွေအရသိရပါတယ်။အုတ်ထင်းသူမိဘတွေကတော့အမှုရင်ဆိုင်နေရတဲ့သူတို့သားသမီးတွေဟာအချုပ်ခန်းတွေထဲမှာလူကြီးအကျဉ်းသားတွေနဲ့အတူတကွချုပ်နှောင်ခံထားရတယ်လို့ဆိုကြပါတယ်။အဲ့လိုပြောဆိုသူတွေထဲမှာအချုပ်နှောင်ခံထားရတဲ့ကလေးငယ်တဦးရဲ့ဖခင်ဦးကျော်လင်းတန်းအပါဝင်မှာကလေးတွေရေမသားပဲနဲ့လူကြီးတွေနဲ့ပဲလောလောဆယ်ခုချိန်ကြီးပဲရောထားတုန်းရှိသေးတယ်။အချုပ်ထဲမှာကလေးငယ်တွေရေပုံမှန်မချိုးရတာကြောင့်ရှားနာတွေလည်းပေါက်နေတယ်လို့တချို့မိဘတွေကဆိုပါတယ်။အချုပ်ခန်းထဲမှာထိသိမ်းခံထားရသူလူငယ်တဦးရဲ့မိခင်ဖြစ်သူဒေါ်ရီမြင့်ကတော့သူ့သားရဲ့ရာနာယောဂါတွေကိုကလေးငယ်ကဝေဒနာမပြင်းထန်ရင်ကလေးကဆေးထိုးခိုင်းမိမယ်အခက်ခဲတွေကြောင့်ဆေးထိုးဖို့ကြံ့ကြာနေတယ်လို့ဆိုပါတယ်။စကိုင်းတိုင်းဒေသကြီးဥပဒေဆိုင်ရာအထောက်အကူပေးရေးအဖွဲ့မှအမည်မဖော်လို့သူတာဝန်ရှိသူတဦးပြောပြတာကတော့ကလေးတငယ်ဥပဒေအရအချုပ်ခန်းအတွင်ကလေးတငယ်တွေကိုထိမ့်သိမ်းဖို့တားမြစ်ထားတဲ့အတွက်အချုပ်ခန်းမှာထိမ့်သိမ်းခံရပြီးတရားရင်ဆိုင်နေရတဲ့ကလေးငယ်တွေဟာအစိုးရရဲ့ရိတ်ခါအထောက်ပံ့မရရှိဘူးလို့ဆိုပါတယ်။ကလေးသူငယ်မှာအချုပ်သားပေါ့နိုင်ငံတော်ကနေပြီးမှအချုပ်သားထမင်းပေါ့အချုပ်သားရဲ့ရိတ်ထားပေါ့ဒီအခွင့်အရေးမှာကလေးသူငယ်အတွက်မပါဘူးကလေးသူငယ်အချုပ်သားရဲ့လို့သူတို့ဥရီယာမတတ်မှတော့ကလေးသူငယ်ကအချုပ်သားထဲမှာမပါတော့သူတို့ထမင်းမရှိလို့အိမ်ကနေပြီးမှဂျိုင်ဆွဲပြီးမှဟိုအချုပ်သားကြီးတွေနဲ့ရောထားတဲ့ခါကျတော့သူစားပြီးမှမင်းစားတယ်ဆိုတော့ကလေးတွေမှာဆုံးရှုံးမှုဖြစ်နေဒါပေမဲ့နယ်မြေရဲစခန်းကရဲအုပ်ဆန်းလင်းကတော့အဲ့ဒီလိုပြောဆိုတာကိုညှင်းဆန်ပါတယ်ထိမ့်သိမ်းခံထားရတဲ့လူငယ်တွေအပါအဝင်အကျဉ်းသားအလုံးကိုအစိုးရကရိတ်ခါတွေထောက်ပံ့ပေးတယ်လို့သူကဆိုပါတယ်။အရင်တော့ကဘယ်ကကိုယ့်လူတွေ့ရတာကိုကျွန်တော်တို့ကအဲ့ကွယ်ပေးပြီးတော့ရတာတွေ့နေရတာပေါ့။လာတဲ့လူရှိတယ်မလာတဲ့လူရှိတယ်မလာတဲ့လူကများတယ်။မြို့မရဲစခန်းမှာရှိတဲ့ကလေးငယ်တွေကိုလူကြီးတွေနဲ့တန်းတူကြွေးမွေးထားတာကလည်းတလာခွဲကန့်ရှိပြီလို့မြို့မစခန်းမှူးဒူရဲမှူးဝင်းနိုင်ကပြောပါတယ်။အဲဟိုညရောကလေးငယ်မရှိတော့ကျွန်တော်အဲ့ဒါရွေးမွေးကြတာမရှိတော့လူကြီးပဲပဲဟောပြီးအခုနောက်ပိုင်းတော့ကျွန်တော်အခုနိုင်ငံတော်ဆိုးရွားကြီးမှာတင်တောင်းပြီးတော့လူကြီးတန်းတူပဲပြီးရတလကျော်တလခွဲလောက်ရှိပါစာကျူးမွေးတာပါတမင်းကလေးငယ်တွေဘဟုတုတရစေမဲ့တည်င်းစာစာဆောင်တွေနဲ့စာအုပ်တွေအချုပ်ကန်းရှောက်လန်းမှာတင်ထားပေးတယ်လို့လည်းသူကဆက်ပြောပါတယ်တန်ချင်းလေးပါလေလို့ဟောကျွန်တော်နဲ့အတူလုပ်ပြီးတော့ကျွန်တော်နဲ့အတူပဲဒ
ီစကံပင်းနာပါဘောနော်စကံပင်းတော့မဟုတ်ဘူးစကံပင်းနာပါရှိတယ်လက်ပေးဆိုင်ပါသူမနေ့တိုင်းကျွန်တော်လက်ပေးတိုက်ပါဒါပေမဲ့ဥကျော်လင်းတန်းကတော့ရဲစခန်းကမကြွတဲ့အတွက်သူသားကိုသူကိုယ်တိုင်ထမင်းပို့ပေးနေရတယ်လို့ဆိုပါတယ်။အစားမကတော့ဂလော့ပဲတော့ဒီရပဲပို့နေရတာမနေ့ရောညရောပေါ့။သူတို့ကဟိုလိုပေါ့ဟိုတုန်းကပြောထားတဲ့ပြောချက်ကသူတို့ကထမင်းမကြွဘူးပေါ့လေ။ဒီချောရက်တွေပါလည်းမရဘူးပုံစံမျိုးနဲ့သူတို့ကဟိုထမင်းမကြွဘူးပေါ့လေ။ကိုယ်ကစီစဉ်တယ်ကိုယ်ကပို့ကြလို့ပြောတာဟုတ်သူကအတစ်ပြထန်းလိုက်တဲ့ဥပဒေမှာစစ်ဆေးစီရင်နေစဉ်အတွင်းတရားစွဲဆိုတင်ပို့တဲ့ကလေးတငယ်ကိုကောင်းမွန်စွာကြင်ကြံနေထိုင်ရန်အာမခံနဲ့ခံဝင်ချုပ်ချုပ်စီပြီးစီးမြင့်တွေတက်မှတ်ကမိဘအုပ်ထိန်သူထံဖြစ်ဖြစ်ယာယီစောင့်ရှောက်ရေးကရသို့မဟုတ်အခြားသင့်လျော်တဲ့နေရာကိုဖြစ်စေအုပ်ထိန်ရန်အနှံနိုင်တယ်လို့ပါရှိပါတယ်မုံရနယ်မြေရဲစခန်းမှရဲအုပ်စံလင်းကလည်းသူတို့ကိုအာဘခံပေးကြည့်နောက်တရေကြခံသွားပြီးတော့လောက်တာကျွန်တော်လည်းမထားနိုင်ဘူးတတ်နိုင်လို့ရှိရင်ဒီဟာကိုအမှန်ကန်တဲ့သူထုတ်ဒီတယောက်မြောက်ဆိုရင်လည်းကျွန်တော်တို့ကအမှန်ကန်ပေးထားရည်လက်ရှိကလေးတငယ်ခွင့်ရေးဥပဒေမှာအမှုရင်ဆိုင်နေရဆဲဖြစ်တဲ့ကလေးတငယ်တွေကိုမိဘအုပ်ထိန်သူထံအနှံခွင့်မပြုနိုင်ရင်ယာယီစောင့်ရှောက်ရေးဂေဟာမှာအနှံထားရမယ်လို့ပြဋ္ဌာန်းထားပါတယ်ဒါပေမဲ့အဲ့ဒီဂေဟာကိုဘယ်အဖွဲ့စီဘယ်ဝန်ကြီးဌာနကတာဝန်ယူတည်ဆောက်ရမယ်ဆိုတဲ့အချက်ကိုတိကျစွာဖော်ပြမထားပါဘူးစကိုင်းတိုင်းအစိုးရလူဝင်မှုကြီးကြပ်ရေးနဲ့လူဆန္ဒအရင်းမြစ်ဝန်ကြီးဦးမိုးကျော်သူကလူငယ်တွေဟိုပြန်လည်လူငယ်စခန်းလုပ်ဖို့ကတော့အစီအစဉ်ရှိတယ်ဒါပေမဲ့အခုမှဒီနေရာတော့မှ၆ထားပဲရှိသေးတာဒါသူတို့လည်းအဲ့လိုပြန်လည်လူငယ်စခန်းတွေမှာပြကြထားလို့ရမယ်ထင်တယ်အဲ့ဒါတော့ဒီနေ့ဝန်ကြီးဌာနကိုမေးမှသိပါဘေးဟာပေါ်ပေါက်ရေးတိုင်းဒေသကြီးဥပဒေဆိုင်ရာအထောက်အကူပေးရေးအဖွဲ့အနေနဲ့လူမှုဝန်ထမ်းဌာနပြည်တော်စုဥပဒေဆိုင်ရာအထောက်အကူပေးရေးအဖွဲ့တိုင်းဒေသကြီးအစိုးရအဖွဲ့နဲ့တရားသူကြီးချုပ်တို့တင်ပြတောင်းဆိုထားတယ်လို့ဆိုပါတယ်ကလေးတငယ်ခွင့်ရေးဆိုင်ရာလေလာသူတွေကတော့ယာယီထိမ့်သိမ့်ရေးကေဟာတိဆောက်ရေးလုပ်ငန်းအကောင့်ထဲပေါ်နိုင်ရေးဟာပြည်တော်စုအစိုးရကတည်ကြတဲ့ဤဥပဒေလိုအပ်နေတယ်လို့အကြံပြုထားပါတယ်။မုံရနယ်မြေရဲစခန်းမှာရဲအုပ်စံလင်းကလည်းအဲ့ဒီပြောကြားချက်ကိုသဘောတူပါတယ်။တန်းမျိုးတော်ကြီးဖြစ်ပြီးတော့နေရာတစ်ခုတော့ရှိတဲ့နယ်ဆိုတော့ကျွန်တော်အထင်ပေါ့လေ။ဒါမှကျွန်တော်တို့ကသူတို့ရဲ့ကလေးတွေရဲ့အခွင့်အရေးနဲ့သူတို့ခံစားလို့ရမယ်။ကျွန်တော်တို့လည်းတာဝန်တစ်ခုပေါ့သွားမယ်။ခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ခဲ့ရလို့ကျေနပ်မယ်လို့ဒိုးအတန်ဖွဲ့သားတွေကမျှော်လင့်မိပါတယ်။ဒီအစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့မုံရွာကေဆက်မှသတင်းထောက်ဤမွန်၊ဇာနီနဲ့ဂျရက်တောင်နေတို့ဖြစ်ပါတယ်။အပတ်စဉ်ကြာသပတေးနေ့တိုင်းတင်ဆက်ပေးနေတဲ့ဒိုးအတန်တန်လှန့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်ဒိုးအတန်ရဲ့ Facebook စာမျက်နှာ SoundCloud YouTube, iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်ပြီးသောတာရှင်တွေရဲ့အမြင်တွေကိုလည်းပါဝင်ရေးသားနိုင်ပါတယ်။ဒီအစီအစဉ်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံနဲ့အမေရိကန်တန်ယုံတို့ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hirondero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်ချင်ပါတယ်။ဒို့အတန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။